တော့ကိုလေးလေးရဲ့ဗီဒီယိုရှိပါရဲ့နော်အဲ့တော့ရမ်းပဲကောင်းတယ်ပြီးရခိုင်ယူချက်တွေရမ်းကောင်းတယ်ပေါ့နော်အဲ့တော့ဒီတော်လိုင်းရဲပေါ်တွေဟာဒီစီးပွားရေးသမားတွေတော်လိုင်းပြီးသွားတဲ့ချိန်မှာနော်စီးပွားရေးသမားတွေနိုင်ငံသမားတွေရဲ့အမြင့်ကိုတက်ဖို့လေကားမဟုတ်ဘူးဂျန်တော့မဟုတ်ဘူးဆိုတဲ့အကြောင်းပြောထားတာပေါ့နော်တော်တော်လေးကောင်းပါတယ်နော်ဟုတ်ပြီကျွန်တော်ဒီနေ့တိစက်သွားတဲ့သတင်းလေးကတော့ဒီ DSA ပြည်ဦးလင်း